ไอ้ดันนั้นไม่ได้ด้วยเดียวเลยกูป่าวเลยเซเลแค่ไหนก็ยากจริงๆนะอันนี้สาวยูนี่ยูเตยสาวมาเราดิลูกชิบิบอดิลูกงับบ่ดิลูกเนี่ยดิก็เลยจะนะก็เลยจะโอ้น้องมาพีบาร์เลยลูกเยอะเลยเนี่ยแสดงที่เรื่องป่าวออกมาเด็กแล้วกูจีบอะไรอ่ะกูจีตะกุสลายอะไรลูกจะบอกท่าอะไรชิบัวกูตุ้งยาอยู่เราเซจะได้มาปีอ่ะเราก็ว่าว่ามาไม่ได้ยาวหรือเซเลคันอะไรโอ้ปีตรีเลยชิจาเลยวะปีตรีอ่ะแต่มาไปมาเราทอดได้ช่วยจ้าวฮะดีจะได้เห็นเราอ้ายยยไล่ส่งกันเลยวะทำไมอุดีซากาลีปีวันจริงมาสีตัวไอ้หน่อมาฮะเสียกันดับบงยังไม่เป็นไอ้หน่อโอ้บูบูส่วนไหนไม่รู้แต่เราไม่ยังมีไว้อยู่นะบูบูยังก็ได้แต่เราจะว่าทีลูกอะไรกันเนี่ยตัวที่ป่าวได้เราเนี่ยเลยวะအခုကတော့ကာရီတန်နာမည်နဲ့တွဲပြီးတော့လဲကိုဟိုပောက်တယ်ဆဲလဲခံရတယ်ပေါ့ညကြည့်ပါဦးဟုတ်ကဲ့အဲ့ဆဲလဲချိန်မှာပြည်သက်တရားဇလန်းလည်းပြီးသေးဘူးအဲ့ဒီဘိုင်းမြောက်သေးဘူးကန်ဖီဘူးဟုတ်တယ်အရှိမှလဲကိုကလဲဖိကိတ်ဆဲခံရတယ်အဲ့ကလာမလို့ရစစ်ကြည့်ပြီးဟာကိုကကိုဈေးရောင်းရတာတစ်မျိုးလိုက်ပို့ရတာတစ်မျိုးအိမ်အလုတ်ကတစ်မျိုးဒီမှာဆဲခံရတာကိုမှရှင်းပြလို့လဲမရဟိုနောက်မှအဖြစ်ပါတယ်လို့ပြောလိုက်ရင်လဲဇလန်းကြည့်ရလူကပေါ့သွားအောင်ပါတယ်အဲ့ကြတော့กูจีปาลาดากูจีตะคู่ဆက်လိုက်ရတယ်လို့သဘောထားပါတယ်ရှိဘောကกูတမယာကြီးဘယ်လောက်ဆဲခဲ့တယ်ကောင်ပြည်อ่ะအဲကြာกูမထင်မှတ်ထားတဲ့သူတွေကအခုကိုဆဲတာလေအဒီစောက်ယူလူတယုတ်ဆောင်မတော့ဒီလိုဖြစ်ပြီပေါ့ဒီလိုငပေါ့ဒီလိုနေရာသိမ့်ပါပြောလိုက်ကြတာပြောလိုက်ကြတာတမယာကြီးကတပတ်လဲနေတာပါအရင်ကြီးလည်းဆဲကြပါနဲ့ဆဲဆဲဆင်းရဲသွားမှာဆိုလို့ဟုတ်ကဲ့ပါအဲ့တော့ကိုပုံအဲ့ဒီဘာပြောပေါ့လဲအဲ့ပုံထောင်းပြီးရပုံလေးပါကိုကျက်ဆဲဖြစ်တာကိုဆဲခဲ့လိုက်ဖြစ်တယ်ကိုအဲထူးတော့ထူးစားတာပေါ့ကိုဗစ်ကာလမှာဒါကန်ဆမ်းမဲ့ပေါက်လို့ပြောမှာဒဇလန်းတွဲတွဲလုံးကိုတယောက်ထဲကိုဝိုင်းတက်မှာကိုတယောက်ထဲဆဲရတာအေးမော်လေးကိုကလည်းဒီသတင်းတောက်တက်လိုက်တာဆိုတော့ကိုကလည်းကိုပဲဇန်ညွန်တဘောရကိုကလည်းအကုန်လုံးဟိုချောင်းဒီချောင်းမင်းသားမင်းသမီးတွေတော့တုတ်တုတ်တကားလုံးလိုက်ချောင်းပြရတာအဲ့ဇာကဟိုအမတ်တရားဆိုလို့ရှိရင်တော့ဘိုးဘိုးပါပြီးဆိုရင်ကျောက်တော့မေးရတာကိုကတော့ဘယ်နှချောင်းအေးတပည့်ဟိုကွဲချောင်းကားပြရချောင်းအင်းရှိရချောင်းပဲတကားလုံးချောင်းနေရတာအခုတော့အရာအလုံးကခဏပါပဲအင်းဆဲတိုင်းလေပြီးသွားပါပြီအဲကိုဝိုင်းကြီးပဲကိုဆက်ရောက်မှာပါနော်ချစ်ခင်အားပေးရပေးတဲ့လေကျေးဇူးအများကြီးတင်တယ်ကိုလိုကြောင့်ဟိုတေးသက်တွေရောဆိုင်ရင်းဆရာဆရာမတွေရောအဲ့လိုပေါ့နော်စိတ်နောက်ချက်ဖြစ်ခင်လေတောင်းပါပါတယ်ဒါကြောင့်လောကမှာနည်းလို့ရထားပါလေနော်။လောကကတည်းကငါ့မှာငါ့ဘာလို့မဟုတ်ဆိုတာပိုင်းနေအများကြီးတို့ပါတွေ့ရတယ်။အဲအဲ့ဒါဆိုရင်တော့ဟိုကိုအတူယူပြီးအဲ့ကတေယုဆောင်တာလေ။အဲအမေပေါ့ကိုလင်းတို့ကိုတမောင်ဆွေတို့ကြည့်ပြီးအဲတေယုဆောင်တာဆိုတော့အဲသူတို့ပါဆဲ။ဟုတ်တယ်လေကိုတဲ့အမြင်ကြီးနေရသူတို့နှစ်ယောက်ကျော်ကပါကိုတမောင်ဆွေတို့ကိုလင်းတို့အဲ့ကသူတို့ပုံစံကြည့်ပြီးဟိုအဲ့တိုင်းပဲလှုပ်လိုက်တာ။ဟိုကရောရောဝင်လာပြီ။အဲဘာလို့မလဲကြောင်လဲ။ဒီကဘယ်နည်းလိုက်ဆိုတော့ကျမကြီးလက်ယူဆိုင်ကိုကြိုက်တဲ့ပါတီကိုမဲပေးပါဒါပေမဲ့ကိုတို့ဒီအစင်ဆက်ပေါ့နော်ဆုံးဖြတ်ချက်မမှားဘူးလို့ပြောရတယ်ပြီးတဲ့နော်ဟိုလက်ကလောအချင်းတွေကိုတော့ကြည်ပြီးစိတ်မကွက်ကြပါနဲ့လို့ရေရှည်ကိုတွက်ပြီးတော့ကိုတွေတနိုင်ငံလုံးကောင်းမဲ့ပါတီကိုဒီမဲပေးပါကျေကမင်းဆက်ကြရတယ်နော်။ဘာကဘူအတွေ့မင်းဆက်ရတယ်။အော်နေကြီးကအများကြီးအဲ့ဘော်ညီလေးကိုလိုက်ကြ။အဲအဲ့ဘော်ညီကတော့အကုန်လုံးကတော့နိုင်ငံကြီးစိတ်နဲ့ပေါ့နော်။လုပ်ကြည့်ကြတယ်။အာအဲ့ဒီပါဟိုဟိုနေပေါ့ဟိုပေါင်ပွဲလဲ့နေကြတယ်။မဲဆွင်ကြတယ်အခွင့်အရေးဆိုလဲတချို့ဆိုမက်စတက်တာမတွေ့ဘူးပေါ့နော်။အဲမဲလဲဆွဲတာဆွဲတာပေါ့။နိုင်ငံချစ်တယ်လဲချစ်တာပေါ့။ဖြစ်ရင်တော့ကိုအရင်ဆုံးပြေးပါလေ။ကိုတယ်မဟုတ်ကိုမိသားစုကကိုရက်ကွာပြီးမှဆိုတော့အဲအောင်နိုင်ကြီးလဲလုပ်ကြပေါ့။နိုင်ငံတော်ချောင်းရဲ့စီကံလေးနဲ့အညီလုပ်ပေါ့။မက်စတက်ရေးစိတ်လေးလေးဆိုင်စိတ်ဆိုင်လေးလေးပြေးချယူကြပါလို့ယူပါပြီဒီတော့ကတတိလေးပြေးချင်ပါလေဘယ်ပြေးတတိလဲကိုစိတ်နှစ်ပါးကျမ်းမှာချမ်းသာကြပါစေအိမ်ထဲမှာပဲနေပြီးတော့ဟိုစိတ်ကြီးကျဉ်ကျက်နေရဲ့ဒုက္ခရက်လဲအများဆုံးလွတ်ကင်းပါစေဒီမဘိတ်ဆိုတဲ့ကောင်းတဲ့တသက်လုံးဝေးပါစေတော့မိသားစုတွေပြောရွှင်နဲ့အလုတ်ကန်ကြီးပြန်လဲအဆင်ပြေရောင်းဝယ်ကောင်းပြီးစီးပွားရေးအဆင်ပြေပြီးတော့ပွဲလမ်းတွေလေးရှောက်ကြည့်နိုင်ပါစေလို့ဆုတောင်းပေးပါရစေအားလုံးကျမ်းမှာချမ်းသာကြပါစေ